今天努力啊，大家。我毛巾出汗也等眼睛嘞，过山里我没打住，把他妈的卡了，第一个麻烦拉住嘞，三十一路幺二万那样那些，啊，古哈卡了那样那些呢，山东的，西东这打，家乡人喏，格勒贝，格勒贝，那比如那皮汤，那皮汤，白乌色，白乌色喽，这多呢，这多呢，困难苗，第一第一卡，第一卡麻糊。ดีล่ะเมียๆบ่เนาะเอ็งจิตเอ็งซาโอ้เออตะตางคุณธรรมโอ้เอ็งจิตเอ็งซาบ่เนาะไอ้หลูตุบี้ไหนเนี่ยไอ้หลูชินนี่โอ้ยังจิซุติมาเลยมาเลยโอ้เลยจิซุติมามองนี่ทุกคนยังตั้งใจจริงเลยกูเชื่อเลยว่ามีการจูบปัทมาตะคารวันดีเยอะกว่ามาเป็นล้านดูเลยแซนซีลูยาวไอรวานเนี่ยนะเซอะไรเนี่ยนะเซอะกูหาการวันเนี่ยนะเซนเนี่ยตัวเองมึงละแต่ตอนนั้นเซนนี่พี่ตัวสูงยี่สิบวิโรดูระบ่เนาะเราตัวฉันเนี่ยมีดาวดูเลยผู้พารัวน้องจูจูมาเรียกูเรียนลาวิโรเลี้ยวลาลูบีระบ่ฉันรู้ว่ารออลูไปซาบ่เอาดีอ่ะอลูอ่ะดีฮะตะเกยรอบมาเลยอ่ะเอาเลยอ่ะเลยอลูอลูตัวโหบลูขอแม่ซอเลยดีบาวเน่บาวินอ่ะเอตั้วแช่พี่รอเอบลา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 ဆိုလို့ရှင်မဟေးအဲ့အဲ့ဒါလေးရောနည်းနည်းလေးကြော်သွားတယ်လိမ့်မလေးအေးဟုတ်ပြီမောင်လေးပြန်ပြီးတော့အဲ့အဲ့လိုမျိုးလေးမောင်နှမနေရောက်ခေါင်းလေးစား तू อ่ะအရန်စီကန်းတီးကြတယ်စနစ်ကြတယ်တကယ်စနစ်ကြတော့မင်းသားဟုတ်ပါဟိုလူတဲ့လူကလည်းဒါကျွန်တော်ညီလို့ခင်ရတဲ့မိသားစုပေါ့နော်အဖိုးဖားဆိုလဲကို့အဖိုးဖားတွေလို့ပါပဲဆိုတော့ကျွန်တော်ကအဲသူတို့လူချင်းနဲ့အဲအတိုင်းတာလေးထဲမှာလဲဝင်အောင်အမလည်းလောက်ကခံရတာအဆင်ပြေအောင်ပေါ့လေအလူရှင်အဓိကအလူရှင်လဲလူချင်းနဲ့ဝင်မပိအောင်ပေါ့နော်အမတော့လည်းအလူစဉ်းစားပြေကိုကိုတတ်မှတ်ထားတဲ့အတိုင်းတာထဲပို့ပြီးတော့လူရတယ်ဆိုလို့ရှင်အနိုင်တဲ့သူကပြဿနာမရှိဘူးတချို့ကြောင့်လဲဒီလောက်ပဲ face လောက်ထားတယ်အဲ့ဒီပုံမှာပူလာပြီးဟေ့ဆိုရင်စိတ်ထဲမှာတမျိုးလေးဖြစ်သွားမှလဲဆိုးတယ်အဲဒီဘက်ကကြတော့လဲကျွန်တော်တို့ကလဲအလူရှင်ပေါ်လာဘီဟေးဆိုရင်ကိုပြောနေတာဘာဖြစ်လို့လဲဆိုတော့အဲဒီလိုမျိုးလိုအပ်တဲ့နေရာတွေကိုကျွန်တော်တို့ကလှူနိုင်ပြီပေါ့နော်လူရှင်တယောက်ပေါ်လာဖို့ဆိုတာလဲကိုထီလက်ရောက်ဒီတည်းကနေစိတ်ထဲကနေလူချင်းစိတ်ဖြစ်လာပြီးတော့ကိုထီလက်ရောက်လာလူနိုင်ဖို့ဆိုတာလဲအဲ့ဒီစိတ်ဖြစ်လာပေါ့လဲမလွယ်ဘူးလေဆိုတော့လူရှင်ပေါ်လာပြီဆိုပျော်ရပြီအာကိုကူပေးရပြီအခုခေတ်အခါမှာဆိုရင်လေဟိုအင်ဂျီတရားစာဆိုပဲစံတစ်မျိုးစီတစ်မျိုးပဲဆိုရင်ကို5သိန်းကြနေအဲ့တော့အခုလို့ဆိုလို့ရှိရင်စံရောစီရောဘဲဥရောသူတို့ကလေ black trade ပြတ်ပေးလဲဆိုလို့ရှိရင်တော့ကြဲဥမလူနဲ့ဘဲဥဆိုရင်ရိချက်စားလို့ရအောင်အငပိတောင်းလေးရဆောက်ကြဲသူတို့ရည်ပဲချက်ကအရန်ကောင်းတယ်အရန်ကောင်းတယ်သူတို့ကအခုသူတို့လူလိုက်တဲ့ပစ္စည်းတွေကအိမ်တော်စုတစုကိုတပတ်စာလောက်သူတို့စားလို့ရအောင်သူတို့ကစီစဉ်ခြင်းနဲ့စီစဉ်ခြင်းနဲ့ပေါ့နော်အဲ့တော့သူတို့ကသူတို့စဉ်းစားတယ်ကြဲဥဆိုရင်တော့လူတိုင်းလူနေတာပေါ့အဘဲဥဆိုရင်ဟင်းဖြစ်ချက်စားလို့လည်းရတယ်အပင်းဟင်းလေးနဲ့ဂျာဆန်လေးနဲ့လည်းချက်စားလို့ရမယ်တခါညုတ်သီးတောင်းလေးပီတောင်းလေးပီတောင်းလေးလည်းပါမယ်ပေါ့နော်စီချက်ကိုကျွတ်တုန်လေးချက်ကိုကျွတ်တုန်လေးပါမယ်အဲ့ဒါလိုမျိုးလေးပြည့်ပြည့်စုံစုံလေးစဉ်းစားပြီးတော့မှလှူတာပေါ့အဲ့လိုသူတို့လှူခြင်းနဲ့ပစ္စည်းတွေကိုအမောက်တစ်ခါတွက်ခိုင်းသူတို့လူချင်းနဲ့ငွေအမောက်နဲ့မှဝင်အောင်ပေါ့လို့နော်အားလုံးနဲ့ပါဟုတ်တယ်ဆန်3ပြီစီ30တာအဲကြာဆန်ရယ်နော်အဲကလည်းပဲကလည်းပဲကလည်းပဲနောက်ပြီးတော့ငပိတောင်းငပိတောင်းဘဲဥစဲလုံးချက်တုန်ညချက်တုန်ညခုနှစ်မျိုးနောက်ပြီးတော့သူတို့ဒီလိုမျိုးဖြစ်စေခြင်းတဲ့ဆန္ဒအလှရှင်ရကိုကိုရီးလက်ရအဲ့လိုလာလှတဲ့အခါမှာဆိုရင်ကိုရီးပီတီဖြစ်ရတယ်အဲသူတို့လည်းပထမတစ်ခါလှပြီးတော့ဒီနေရာလေးကိုထပ်လှခြင်းနဲ့ဆိုတော့အဲအဲ့လိုမျိုးလေးပေါ့အဲမောင်လေးနဲ့လည်းမောင်လေးရေနေရာလေးကဘယ်နေရာလှခြင်းတာလဲအဲ့အမျိုးလေးပေါ့ကိုရီးမောင်နှမတွေပြောရပါဘာမှညီတို့ခါကတော့ဘယ်လုံးမစိုးအရန်လဲစစ်စနစ်ကြတယ် तू ကတာဝန်ယူပြီဆိုလဲထိထိရောက်ရောက်ထဲထဲဝင်ဝင်တာဝန်တကယ်အဲ့တော့ဘာလုံးမစိုးပေါ့တစ်ခါတစ်ခါကျရင်အမောက်လေลาบี้ก้าวไม่ย้อมแน่หรอเนาะเป้กิ๊กซ่าจะเปียเปียเลยอ่ะตะคูหมองเลยหมองเลยไปซื้อเลยมาเนาะโหแบกโกเลยดิอ่ะญีไปเปียญีจินแน่ปิ๊อเอะดะลาจนัวอ่ะเปียจนัวอธิก็รอล้วยท้อมาตาซูเลยเปียจนัวยังติจาจินเลยติจาจินเลยสอตะคูกูเต็งซองขึ้นมาซูเลยไอ้หลูซีซันนาดาวมาจนัวอมายาอองโกล้วยดิเดยาอองโกเนเน่รอจนัวโหเลยใส่แท้มาเนเน่เลยรอตัวไปรอไปไล่ดิดีอลูဆိုလို့ရှင်မနှိညအမဘာမှမပြောအမကြီးအားလုံးအဆင်ပြေလားโอเคလားပါညာ
ဘာလဲမသိဘူးပို့တယ်ဆက်လုံးကကက်ဆလာဆိုတာဘာလားမသိပါဘူးဘာပို့ရဲ့ပေါ်လိုက်တာအကြည့်မလို့နဲ့လက်သေးကအတူတထားတယ်လေမောင်လေးအမဘာပြောတာလဲဆိုမောင်လေး yes လို့ပို့တာ okay yes ဒီမနေ့ကျတော့ဟိုမှာကျွန်တော်ညီလေးတွေကျွန်တော်ထွက်လာတော့မယ်ဆိုရဲအမကြီးကျွန်တော်ထွက်လာတော့ဘာလို့မထွက်လာနေဘူးခဏတိုင်းပြောင်းနေတယ်တနိုင်နောက်ဆုတ်ပေးပါတယ်အော်အမရေအမတို့ကလည်းပြောတယ်ကျွန်တော်အရင်တီးကြခြင်းပါတယ်ဟုတ်ကြပါတယ်ဆိုတော့ညီမပါပြောဟိုညီမလေးထင်းတာအတိလာပေးလို့ရောက်ကြရင်ညီတို့ကအမောက်ပြောမှာအဲ့ဒါလို့ပါသူကလည်းဘယ်နိုင်ဆို right တိုင်း အမရောက်ကြပါနားရောဖနားရောတခုပွက်ထားတယ်အမကိုစိတ်တော့ကပေးတာအဲ့ဒါကိုဖွက်လာပြီးတော့ညီတို့ကစီဖွက်ထားတယ်မပြောသေးဘူးပြောပါဒီမလေးနဲ့ညီတို့ကမောင်လေးလို့နာတနိုင်လောက်လောက်ဆိုပေးပါလဲဆိုရဲဆိုရဲလေအဲ့ဒါနဲ့ဒီမလေးဒီမလေးဒီပနားရဲ့ဘာမနိုင်နေလဲဆိုတော့အဲ့တော့မှမောင်လေးမဟုတ်တော့ဘူးမဟုတ်တော့ဘူးပနားဖြတ်လို့ဟုတ်တော့ဆိုကိုဟိုထပ်မပြောတော့လေအမဒီဘက်မှာဘာတွေခက်ခဲနေလ
မပြေလာမသိဘူးမဆင်မပြေလာမသိဘူးဒါပေမဲ့နောက်ခွင်မှာလည်းကျွန်တော်ကလည်းအများအားပြောနေတော့အမကတော့လှုပ်ပြီအမကတော့လှုပ်လိုက်ပြန်ပြီဘာလဲကိုတိချာတော့တလွဲတည်တာအဲ့လိုလေးပါကိုတော်ထက်အောင်ဝဲနေတယ်ခင်ဗျာသတိရောက်ပြီးသားဟင်ယောဂီဆောင်နဲ့ဘောဒီကျော်နဲ့ဒီပါအောင်ပဲရှင်ခမင်းလူကကြတော့ဒီဟာကစောင်းရုံးဆိုင်ရဲ့တငယ်ချင်းကလူပေးတာအဲ့ဒါကကိုကျော်ထက်အောင်ဝင်းနေအတွဲတဲ့ခမင်းနဲ့ချက်သားဟင်းနဲ့လူပေးပါဆိုတော့ဆက်နှစ်ရက်နေမွေးနေ့ဖြစ်သွားဆိုတော့အေးမာကြီးကဒီနေရာမှာအဲဒီကလူပေါ့နော်ဆန်စီအိမ်အောင်စုမလုံလောက်ဘူးဆိုလို့ရှိရင်မလုံလောက်တဲ့သူတွေကိုခမင်းနဲ့ဝင်မယ်ဆိုအခုကျတော့ဒီဆန်စီရတဲ့သူတွေကိုပဲခမင်းဝေခမင်းနဲ့ချက်သားဟင်းဝေပလိုက်တာပေါ့နော်နေ့လည်စာအဆင်ပြေနေ့လည်စာအဆင်ပြေသွားတော့ပေါ့တို့လည်းချက်နေချက်နေရတော့ဘာလို့ဆိုတော့မအားဘူးလေဆန်ဆန်တန်းစီနေတာဆိုတော့တော်များတယ်ဒီနေရာလေးကပထမဦးဆုံးကသစင်းရဲ့ဟိုပါပေါ့နော်သစင်းကရေးလှူတာဒီနေရာမှာရေးမရဘူးဆိုရေးလာလှူနေဒီနေရာမှာအမတခါမှမလှူဘူးဆိုတော့မောင်လေးကအဲ့ချိန်မှာပထမဦးဆုံးအဲ့ဒီဟိုဒီရှန်ကိုရှန်လေးရဲ့အဖွားရဲ့မွေးနေပေါ့နော်မွေးနေရဲ့ကိုရှန်လေးအဖွားမွေးနေရဲ့ကိုရှန်လေးအမွေးအမေမွေးနေရဲ့ဆိုပြဒီမှာအိမ်အောင်စု220စာလှလှူရဲ့အဲ့ဒီအချိန်မှာဒီဥစ္စာမောင်လူမလဲဆိုလဲဆိုတော့မိုင်းကြီးကလေဟဲမောင်လေးရဲ့အတော်ပဲအဲ့နေရာလေလှလှလိုက်ပါဆိုတော့ဒါလေးပထမဆုံးအချိန်အဲ့ဒီမှာလှူပြီးတော့ဒုတိယအချိန်လေသူတို့ကအဲ့ကြမ်းမှာမလှူပြတော့ပြန်ဘူးတလကျော်ကြပါတော့နော်တလကျော်တလပေါ့တလတိကြပါတဲ့အချိန်မှာဒီနေရာလေးမှာသူတို့ကဒီနေရာလေးပဲထပ်လှူချင်ပါတယ်ဆိုတော့အမလည်းပိုနေရာမရှာတော့ဘူးတမိရဲ့ဒီနေရာလေးဆိုလဲကိုနဲ့ used to ဖြစ်သွားတာပေါ့အဲ့တော့ဒီနေရာလေးကိုပြေးပြစ်တာပါဒီကောင်စိတ်ကဲ88ရက်ကွယ်ကန်းကောင်မြန်လမ်းပါရှင်အဲ့တော့ဒီအလူလေးကိုအဲ့တော့ဗာပဲပြောပြောဒီလိုမျိုးလာလူခွင့်ရတယ်လှူပေးတဲ့အလူရှင်ဒီခေတ်ဒီအခါမှာကိုဒီလာပေါ့နော်ပုံနဲ့မိလမ်းအဲ့တော့ဒီခေတ်ဒီခက်ဒီအခါမှာကိုဒီလာများများပေါ့နော်အင်ဂျီတအင်စာကိုအဲ့တော့18000ကိုအင်ဂျီတအင်စာပေါ့နော်အဲ့လိုလှူပေးနိုင်တဲ့အလူရှင်လေးကိုအရင်ကျေးဇူးတင်ပါတယ်မောင်လေးကိုလည်းကျေးဇူးတင်ပါတယ်တကယ်ကျေးဇူးတင်တယ်ဘာလို့ပြောကျွန်တော်တို့ကလည်းကျွန်တော်လည်းနောက်ထပ်ဒီဟာလေးကိုကြည့်ပြီးတော့လေနောက်ထပ်လည်းအလူချင်းတန်းချင်းတွေလူချင်းတန်းချင်းတွေစိတ်ကလေးများဖြစ်လာရဲဆိုလို့ရှင်အမကြီးရဲ့5817336 Viber phone ကိုလည်းဆက်သွယ်လှူဒါန်းလို့ရပါတယ်ရှင်နော်အားလုံးကျေးဇူးတင်ပါတယ်တရှိကျမ်းမှာစိတ်ချမ်းသာမောင်လေးကိုကျေးဇူးတင်တဲ့ကြောင့်ပြောမောင်လေးကိုကျေးဇူးရတယ်မောင်လေးကိုမဆူရအောင်ပါ